တနိုင်ငံလုံးကအင်တာနက်နဲ့ဖုန်းလိုင်းဖြတ်တောက်ခံရတဲ့ဒေတာကဒေတာခံတွေဟာမိသားစုဝင်တွေနဲ့အဆက်အသွယ်ရဖို့နဲ့သတင်းချက်လက်ရဖို့ခက်ခဲတာအပြင်ငွေလွှဲငွေထုတ်အပါအဝင်ကျန်းမာရေးနဲ့ပညာရေးကစားအခက်အခဲကြုံနေရတယ်လို့ဒေတာခံတွေကပြောပါတယ်။ဒါကြောင့်အင်တာနက်ရရှိဖို့နှီးမျိုးစုံနဲ့အကုန်ကြခံပြီးကိုထုကိုထစူးစမ်းနေရတယ်လို့ဆိုပါတယ်။အတန်အဖွဲ့ရဲ့အခုနှစ်ဩဂုတ်လ14ရက်နေ့ထုတ်ပြန်ချက်အရစစ်တပ်အာဏာသိမ်းချိန်ကနေ2024ခုနှစ်ဇွန်လအထိမြို့နယ်ပေါင်း62မြို့နယ်အင်တာနက်နဲ့ဖုန်းလိုင်းဖြတ်တောက်ခံထားပါရယ်။စကိုင်းမှာ28မြို့၊ရခိုင်မှာ16မြို့နယ်၊ရှမ်းပြည်နယ်မှာ12မြို့၊ချင်းမှာ10မြို့၊ကချင်မှာ9မြို့၊ကယားကရင်နီမှာ9မြို့၊တနင်္သာရီမှာ9မြို့၊မကွေးမှာ4မြို့၊ပဲခူးမှာ3မြို့၊မန္တလေးမှာ2မြို့၊ဧရာဝတီမွန်နဲ့ကရင်ပြည်နယ်မှာ1မြို့စီဖြစ်ပါရယ်။အင်တာနက်နဲ့ဖုန်းလိုင်းဖြတ်တောက်ခံထားတာကြောင့်ရာသီဥတုအခြေအနေရောတိုက်ပွဲအခြေအနေကိုပါမသိရဘူးလို့ကချင်ပြည်နယ်မိုးညင်းဒေသခံတယောက်က RFA ကိုပြောပါတယ်။ကျွန်တော်တို့မြန်မာနိုင်ငံအလဲပိုင်းဒီမှာအောက်ပိုင်းဒီမှာရေကြီးနေရတယ်ဘယ်ဒီမှာတိုက်ပွဲဖြစ်နေရပေါ့နော်ဒါတွေအများဆုံးအဖြစ်တော့ဒီအင်တာနက်ပိတ်ပင်ခံထားတဲ့ပြည်သူတွေကလုံးဝမသိကြဘူးဗျ။အင်တာနက်လိုင်းရဖို့ဂျိုရုအင်တာနက် Starlink ကိုအသုံးပြုကြသလိုနေဆန်အနီးကဒေတာတွေမှာဆိုရင်အင်းကြီးချင်းနိုင်ငံတွေစီကဖုန်းစင်ကနဲ့ Wi-Fi လိုင်းကိုသုံးဆွဲနေကြရတာပါ။ဒါပေမဲ့ Starlink ကိုတရားဝင်ဝယ်ယူလို့မရတာသယူချိန်ဖမ်းဆီးခံရတာအပြင်လစဉ်ကြီးကိုလည်းဒေါ်လာနဲ့ပေးဆောင်နေရတာကြောင့်ခက်ခဲနေစေဖြစ်တယ်လို့သတိဒေတာကန်တယောက်က RFA ကိုပြောပါရစေ။ဖုန်းလိုင်းတွေလည်းမရှိတော့ကျွန်တော်တို့ကဒီ Starlink ကိုပဲပြင်ပကြယ်အသုံးပြုရတာပါလို့လောဆယ်ရတော့လေ။အခုကကျွန်တော်တို့ကတင်ရတဲ့အခက်အခဲတွေအဖမ်းကြီးတွေရောက်မှုတာဒါကျွန်တော်ဈေးတွေကအရင်များလဲဗျ။အဲဒီကျွန်တော်တို့ရှိအရောက်ဆိုရင်150 300အဲ့လိုမျိုးဖြစ်ခဲ့တယ်ဗျ။Starlink Internet သုံးလို့ရတဲ့တချို့ဒေတာတွေမှာတနအီကို9000ကနေ3000ကျပ်အထိပေးသုံးနေရတယ်လို့လည်းဒေတာကန်တွေကပြောပါရယ်။ချင်းပြည်နယ်မှာဟာခမျိုးကလွယ်ရင်တပြည်နယ်လုံးကိုစစ်ကောင်စီဘက်ကအင်တာနက်ဖြတ်တောက်ထားပါရယ်။တန်တလန်မှာတော့တနအီကိုကြက်ငွေ3000နဲ့အင်တာနက်အသုံးပြုနိုင်အောင်ကြိုးစားနေတယ်လို့ကိုထူကိုထအင်တာနက်ရအောင်လုပ်နေတဲ့ဇက်နက်အဖွဲ့တာဝန်ရှိသူ Slime Di Grandling က RFA ကိုပြောပါရယ်။ Wireless Telecommunication ကိုအသုံးပြုပြီးမှကျွန်တော်တို့ဒီဆက်သွယ်ရေးကွန်ရက်တစ်ခုတိတော့တယ်ဒီကန်ဒလာမျိုးတွေကိုကျွန်တော်တို့အဓိကဝစာပြေလောက်ရတာခါကျတော့အာလူဦးရေ1000ကျော်ရှိတဲ့ဇွာရီကတော့အားလုံးပြီးပါလို့ကျွန်တော်ရောက်ပြီးတော့ပါပြီအဲ့တော့ကျွန်내လူဦးရေ1000ထက်ကြီးတဲ့လူဦးရေ900နဲ့1000ကျားကိုကျွန်တော်ပြီးစားနေသေးဖြစ်ပါတယ်ကချင်ပြည်နယ်မှာတော့စီရေးတင်းမာတဲ့ဒေသမှာတော်လိုင်းအင်အားစုတွေဘက်ကပါပိတ်ပင်ထားတယ်လို့ဒေသခံတယောက်က RFA ကိုပြောပါတယ်ရခိုင်ပြည်နယ်ကတချို့နေရာတွေဂျိုရုအင်တာနက် Starlink ကိုအသုံးပြုလာကြပြီးနေဆက်မှာတော့ဘင်္ဂလားဒေ့ရှ်စင်ကတ်ကိုအသုံးပြုနေကြတယ်လို့ဒေတာခံတွေကပြောပါတယ်။အင်တာနက်ဖြတ်တောက်ခံရတဲ့မြို့နယ်တွေမှာအခုလိုကိုထူကိုထအင်တာနက်ရအောင်လုပ်နေကြပေမဲ့ကုန်ကျစရိတ်များလွန်တာကြောင့်ရေရှည်မှာအခက်အခဲတွေရှိလာနိုင်တယ်လို့ဒေတာခံတွေကပြောကြပါတယ်ရှင်။